ဈေးကြီးပေမဲ့တလုတ်စာပဲရှိတဲ့အစားအစာများနံပါတ်1အနေနဲ့ကတော့ချောကလက်လက်ရည်ဆမ်းပဲဖြစ်ပါတယ်ဒီအချိုပွဲလေးကိုစားမယ်ဆိုရင်တော့အရင်ဆုံးလက်ဆေးထားဖို့လိုအပ်ပါတယ်ဘာဖြစ်လို့လဲဆိုရင်တော့အချိုပွဲကပကံမပါလို့ပါလူချင်းမင်းတို့ရဲ့လက်ပေါ်ကိုချောကလက်အရည်လေးတွေဆမ်းပြီးမှဖြစ်ပါတယ်လူချင်းမင်းကအဲ့ဒါကိုရက်ရမှာပြောင်းအောင်တော့ရက်ဖို့အကြံပေးခြင်းပါဘာလို့လဲဆိုရင်တော့ဒီအချိုပွဲကဒေါ်လာ200တန်းအချိုပွဲမလို့ပါမြန်မာငွေနဲ့ဆိုရင်9သိန်းကျော်လောက်ရှိပါတယ်ဒါကြောင့်မပြောကောင်းမဆိုကောင်းစားဘူးခဲ့သည်ရှိတော့ပြောင်းလဲအောင်သာရက်ဖို့အကြံပေးခြင်းပါနံပါတ်1 Lick Me နာမည်လေးအတိုင်းပဲဒီဟင်းပွဲလေးကလည်းရက်ရမှာပါဘယ်လိုရက်ရမလဲဆိုတော့ပကံကိုရက်ရမှာဖြစ်ပါတယ်ပကံထဲမှာဆိုင်ကအထူးထုတ်လုပ်ထားတဲ့ယူတွေကိုရှာပုံတရံလေးပုံဖော်ပေးထားမှာပါကိုရီးယားကအဲ့ဒါကိုရက်ရပြီးတော့စားရမှာဖြစ်ပါတယ်ဒီတစ်ခုကလည်းဈေးကြီးတဲ့အချိုပွဲပဲဖြစ်ပါတယ်ဘာလို့မှန်တော့မသိပေမဲ့ဈေးကြီးတဲ့အချိုပွဲတွေကရှာတော့တော်တော်လေးအသုံးပြုရတဲ့ပုံပေါ့ပါနံပါတ်3 Ratatouille ဒီဟင်းပွဲလေးကိုတော့ရင်းရင်းနှီးနှီးမြင်မှုကြမယ်လို့ထင်ပါတယ်ကျွန်တော်တို့ငငယ်ရကြည့်ဘူးတဲ့စပုံမှုကြွက်ကားတဲ့ဟင်းပွဲလေးပါနမဲကြီးဝေပင်ဤတမကြီးကိုတော့အမေနဲ့ရွာကိုပြန်လန်းသွားစီခဲ့တဲ့နမဲကြီးဟင်းပွဲလေးပဲဖြစ်ပါတယ်ဒီဟင်းပွဲကအပြင်းမာတကယ်ရှိတဲ့ပြင်သစ်မီနူတစ်ခုပါဒီတဲ့ထိုက်တန်းစပုံမှုတွေရဲ့နမဲကျော် Ratatouille ဆိုတဲ့ဟင်းပွဲကိုကတ်တုန်းထဲမှာပြန်ပြီးတော့မိញံထားတာဖြစ်ပါတယ်။ဒါကြောင့်ရုပ်ရှင်နမဲကလည်း Ratatouille ဆိုပြီးတော့ဖြစ်လာခဲ့တာပါ။ဒီစကားထဲမှာစပုံမှုကြွက်လေးချက်ပြတဲ့ဟင်းပွဲကပြင်သစ်စပုံမှုတွေရဲ့တကက်ချက်ပြုတ်နေအစစ်ဖြစ်ပါတယ်။ဒါကြောင့်ဒီဟင်းပွဲလေးလှူစားခြင်းနဲ့ဆိုရင်ကတ်တုန်းကားလေးသာပြန်ကြည့်လိုက်ဖို့အကြံပေးခြင်းပါတယ်။နံပါတ်၄နေနဲ့ကတော့စက်ပြပူပေါင်းဟင်းပွဲဖြစ်ပါတယ်။ဒီဟင်းပွဲကတော့စားပြရတဲ့တခါရဲ့ပကံစေးုံပဲဖြစ်ပါတယ်။ဟင်းပွဲရဲ့အပေါ်မှာစက်ပြအမြုပ်တွေဝင်နေမှာပါ။ဒါပေမဲ့ဒီစက်ပြတွေကအလကားသက်သက်အလားဆင်ထားတာတော့မဟုတ်ပါဘူး။ကီလီယန်ထန်းဝိနဲ့ဟင်းခတ်ရတာရင်နဲ့ပေါင်းပြီးတော့ဒီဆက်ပြမြုပ်တွေကိုဖန်တီးထားတာဖြစ်ပါတယ်။ဒါကြောင့်အပေါ်ကဆက်ပြမြုပ်ကနေဟင်းပွဲတဲကိုရတာလေးစိတ်ဝင်သွားမှာပါ။ဒီဟင်းပွဲကလည်း3 star fin ရှိတဲ့စားတောက်ဆန်ကြီးတွေမှာပဲရနိုင်တဲ့ဈေးကြီးတဲ့ဟင်းပွဲပဲဖြစ်ပါတယ်။စားစရာတွေကတခါတလေဈေးကြီးလေပိုသေးလာလေလို့ခံစားရတယ်။နံပါတ်9နေနဲ့ကတော့ဈေးကြီးဆုံးဘဲသားဟင်းပွဲဖြစ်ပါတယ်။ဒီဟင်းပွဲကလည်း3 star fin ရှိတဲ့စားတောက်ဆန်တွေမှာပဲရရှိနိုင်ပါတယ်။စကားမစားစားတောက်ဆန်တွေမှာ3 star ဆိုတာအမြင့်ဆုံးပဲဖြစ်ပါတယ်။ဒီဘဲသားဟင်းရဲ့အဓိကထူးခြားချက်ကတော့သူ့ရဲ့ sauce ပါ။သူရဲ့ source ကတခြားချင်းတွေနဲ့လုံးဝမတူပါဘူး။ဘဲသားကိုအရေးပြန်ညှစ်ပြီးတော့ထွက်လာတဲ့သွေးတွေနဲ့အချင်းပြန်လုထားတာဖြစ်ပါတယ်။ဒါကြောင့်ဘဲသားကိုဘဲသွေးနဲ့တွတ်စားသလိုတော့ဖြစ်နေမှာပါ။တွေးကြည့်လိုက်ရင်နည်းနည်းလေးတော့ရက်ဆက်ရကြပါ။အဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။